မိတ်ဆွေဖျားသခင်ကတင့်ရဲ့အိမ်တင့်ရဲ့လုပ်ငန်းခွင်ထဲမှာကောင်းကြီးမင်္ဂလာနဲ့ဖြည့်ပေးခြင်းနဲ့ဖျားသခင်ဖြစ်တယ်အာမင်တင့်ရဲ့အိမ်လုပ်ငန်းခွင်သာမကောက်တင့်ရဲ့အသက်တာတင်းသွားတဲ့နေရာတိုင်းမှာတင်ဟာအိမ်မှာနေသည်ဖြစ်စေလမ်းမှာနေသည်ဖြစ်စေကောင်းကြီးခံစားရမယ်တင့်ရဲ့ဝင်းချင်းထွက်ချင်းအပေါ်မှာဖရာသခင်ကောင်းချီးပေးမယ်ဟာလေလုယာအာမင်အဲ့ဒီဒီကတိတော်ကအကြောင်းမရှိနေတာမဟုတ်ဘူးသင်ဗမာပဲနေနေမြို့မှာနေနေတောမှာနေနေသင်ဟာမင်္ဂလာရှိတော်သူဖြစ်လိမ့်မယ်အဲ့ဘယ်လိုမျိုးအဲ့ဒီတတ်တာတွေကိုကျွန်တော်တို့သွားနိုင်မလဲဘာကြောင့်မလို့ကျွန်တော်တို့ရဲ့အိမ်လေးကျွန်တော်တို့ရဲ့ atmospheres တွေကအရေးကြီးတာလေဆိုတော့ညီကောင်မောင်တို့ကျွန်တော်တို့ကျန်းစာမှာကြည့်ကြည့်ရဲ့အခါမှာကျမတို့ရဲ့နေထိုင်ရာအရက်တွေဟာကောင်းကြီးမင်္ဂလာနဲ့ပြည့်လို့ရတယ်လို့အမင်္ဂလာနဲ့လည်းပြည့်လို့ရတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်။အာဗြဟံကသူ့ရဲ့အသက်တာမှာသူကရောက်လေရာမှာရစ်ပလင်တီးတယ်။သူအဲ့လိုမျိုးရစ်ပလင်တီးတဲ့အတွက်ကြောင့်ဘာဖြစ်လာလဲဆိုတော့သူရစ်ပလင်တီးတဲ့နေရာတွေကကောင်းကြီးခံစားရတဲ့မြို့တွေဖြစ်လာတယ်။ယာကုပ်ကတဲ့နေရာကိုသူရောက်သွားတယ်သူသူ့ရဲ့အိမ်မှာတော့သူ့အကုံနဲ့သူနဲ့ဂျားရဲ့ရုံရင်းစံခတ်ဖြစ်မှုတွေတော့သူ့ရဲ့အဖေကသူ့အကိုကိုချစ်တယ်သူ့အမေကသူ့ကိုချစ်တယ်ကြည့်မိသားစုထဲမှာပဲလေကွဲပြားမှုတွေအဖွဲနှစ်ဖွဲကွဲနေတာကိုတွေ့ရတယ်အဲ့ဒီပြီးညီအကိုအချင်းချင်းကလည်းတယောက်နဲ့တယောက်မကြည်ဘူးအေးတော့ကယာကုတ်ကိုတတ်ဖို့လုပ်နေတဲ့အချိန်ဖြစ်တယ်နော်ငါအဖေသေးလို့ကတော့ငါဒီကောင်တက်ပြတ်တက်မယ်ဆိုပြီးတော့ချိန်ွားတဲ့အတန်ကိုကြားရတဲ့အတွက်ကြောင့်ယာကုတ်ကထွက်ပြေးလာရတဲ့အချိန်ဒါပေမဲ့အဲ့ဒီမှာ तू ဘယ်နေရာကိုရောက်လဲဆိုနေရာတနေရာကို तू ရောက်တယ်အဲ့ဒီမှာ तू ညာကိုကုံလုံးစင်မယ်ဆိုပြီးတော့ကြောက်တုံးတစ်ခုကို तू ခေါင်းအုံပြီးတော့အိတ်လိုက်တယ်အဲ့ဒီ तू အိတ်လိုက်တဲ့နေရာမှာကောင်းကင်ဖွင့်လိုက်ပြီးတော့ညမှာဖယားခင်ထံကနေလာတဲ့ prophetic vision ဖယားခင်ထံကနေလာတဲ့ယူပါယုံကိုသူရရှိတဲ့ချိန်ကအာဗြဟံယစ်ပလင်တီးခဲ့တဲ့နေရာဖြစ်နေတယ်ယစ်ပလင်တီးခဲ့တဲ့နေရာမှာဖယားခင်သူကောင်းကြီးပေးတယ်သူရဲ့နှုတ်ကနေပြီးဖယားခင်သူတာမြင့်မြင့်တွေကိုကောင်းကြီးပေးမဲ့အရာတွေကျေးဇူးတော်ချီးမွမ်းခဲ့တယ်အဲ့ဒီနေရာမှာတရက်မှာသူရဲ့မြေးဖြစ်တဲ့ယာကုပ်ရောက်လာတဲ့အခါຍາກໍຫັກກ້ອງກິນຜຸດເດ atmosphere ໂຕຄັນຈາຍາຍາກໍຫາອີ່ນີ້ຍາໂກນໍເມປ້ານໄລເດອຸລັນລູຊາສໍເດນໍເມຫັ້ນນີ້ປີ້ໂບເທລະພະຍາທະຄິນອ້າຍດໍສໍປີ້ໂຕຫານໍເມປ້ານໄລເດດີນີ້ເຕຍອ້າຍໂກເລເບເທລະອະພິນໍເມປ້ານວ່າແມ່ເຈຍຍາບີ້ຜິດເດອະຈຸດໍລູຣີຍ້ອ້າຍກະຍົງຍິນສັນຄັດຫມູ່ຣິນແນ່ຜິດເດအချို့သောလူတွေရဲ့အိမ်ကတရားမနဲ့တရားမုံတီးခြင်းတွေခါတီးခြင်းတွေညင်ငွေစိတ်ပျက်စရာတွေနဲ့ပြည့်နှက်နေတယ်ဒါပေမဲ့အဲ့ဒီနေရာကိုသင်ပြန်လေကောင်းကြီးပေးရမယ့်အချိန်ရောက်ပြီဖြစ်တယ်အာဗြဟံလိုပဲယစ်ပလင်တီးပါအာဗြဟံလိုပဲကောင်းကြီးခံစားရတဲ့နေရာဖြစ်ဖို့ရတဲ့ကောင်းကြီးပေးပါသင်ပဲကောင်းကြီးခံစားတာမဟုတ်ဘူးသင်ရဲ့သားမြေမြအာမင်ဒါရင်းသာမကသေးဘူးယာကုပ်ပဲကောင်းကြီးခံစားတာမဟုတ်ဘဲနဲ့ကျမတို့ဓမ္မရာဇဝင်ရောက်တဲ့အခါမှာဓမ္မရာဇဝင်ဆိုတာသူတို့နှစ်ပေါင်းများစွာများစွာများစွာကြာပြီးတဲ့အခါမှာတော့မှအဲ့ဒီဘေသလအရက်ဟာထူးခြားတဲ့နေရာဖြစ်နေတယ်ဘလို့နေရာမျိုးဖြစ်လာလဲဆိုလို့ရှိရင်ကျမတို့တော့အေလီယာနဲ့အေလိရှေမြို့တွေတစ်မြို့ပြီးတစ်မြို့သူတို့သွားတယ်အဲ့လိုမျိုးသွားတဲ့အခါမှာဘေသလမြို့ကိုရောက်တဲ့အခါမှာအဲ့မြို့မှာဘာရှိနေလဲဆိုတော့အေလိယာရဲ့ prophet ကြောင့်ရှိနေတယ်ဆိုတာမြင်ရတယ်အဲ့တော့အဲ့ဒီနေရာမှာအေလိယာဟာ prophet တွေကို training လုပ်တယ်အဲ့ဒီနေရာမှာ prophet တွေအများကြီးကဖယားသခင်အတန်ကိုကြားရတဲ့အရာဖြစ်နေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ယာကုပ်လည်းဖယားအတန်ကိုကြားရတဲ့နေရာဖြစ်လာတယ်ဒါနဲ့တော့မကောက်ဘူးနောင်မြောင်များစွာသောမျိုးဆက်တွေကပြန်လေအဲ့ဒီနေရာမှာဖယားသခင်ရဲ့အတန်ကိုကြားရတဲ့နေရာဖြစ်လာတယ် hallelujah သူတို့ပဲဖယားသခင်ကိုပြောတာမဟုတ်ဘူးဖယားသခင်ကသူတို့ကိုပြန်ပြောတဲ့နေရာသူတို့အတွက်ပဲသူတို့ကြားတာမကောက်ဘူးသူတို့ရဲ့
ပြောမယ်သင်ရဲ့အိမ်ဟာထူးခြားတဲ့နေရာဖြစ်လာပဲသင်ရဲ့အိမ်ဟာဖျားရဲ့အတန်ကိုကြားရတဲ့နေရာဖြစ်လာပဲသင်ရဲ့အိမ်ဟာဖျားရဲ့အတန်ကိုကြားရတဲ့နေရာဖြစ်လာပဲသင်အတွက်ပဲသင်ကြားရတာကဘာလို့နိုင်ငံနဲ့ပတ်သက်တဲ့ prophecy တွေနိုင်ငံနဲ့ပတ်သက်တဲ့ဖျားခင် ဖွင့်ပြခြင်းခံရတဲ့နေရာဖြစ်လာလိမ့်မယ်။သင်ဟာအဲ့ဒီနေရာမှာကောင်းကြီးပေးမယ်ဆိုရင်အာဗြဟံလိုပဲအဲ့ဒီနေရာမှာကောင်းကြီးပေးမယ်ဆိုရင်ယာကုပ်လိုပဲအဲ့ဒီနေရာမှာဘေးတလဆိုပြီးတော့ဖခင်ရဲ့အိမ်တော်ဖြစ်တယ်ဆိုပြီးတော့ကောင်းကြီးပေးမယ်ဆိုရင်အဲ့ဒီနေရာဟာတကယ်ပဲအပြောင်းလဲဖြစ်လာလိမ့်မယ်။